နေလုံးနေနေကြီးကရေကန်ထဲကိုထိုးစင်တင်မြုပ်သွားတယ်လို့ရှင်းပြီးညနေစည်းစားခြင်းကလည်းအယုတ်ဆိုးကြီးတက်နေတဲ့အမျိုးသမီးတယောက်ကိုတော့လှစိန်နိုင်တဲ့ပုံစံပါဝင်လူဆက်ဆက်နေဝင်းနေကြီးရဲ့နေဆွေးဆွေးအောင်ရောက်မယ်ရေးပင်ဟာနေမြန်သွားတယ်ရောဒါပေမဲ့လေကံကြီးရဲ့နေပင်မှာတော့ရေလာခတ်သူတွေရေချိုးဆင်းသူတွေနဲ့စေကားတို့နေပါတယ်ဟာဟိုမှာဆရာမလေးလာပြီကွာတထောင်မင်းဆရာမလေးကိုမြစ်တာတက်ဝင်နေတယ်ဆိုဒီအချိန်ကအခွင့်ရေးပဲကွလက်လို့မခံနိုင်ဘူးနော်ဟာမလုပ်ပါနဲ့ဗျာကျွန်တော်ကဆရာမလေးကိုမြစ်တာရှိပေမဲ့ဆရာမလေးကပညာတတ်ကျုပ်ကကာကြီးခါဝေးတော့မှဖြောင်းအောင်မဆိုတတ်တဲ့ကောင်ဒီကောင်ရဲ့မြစ်တာကိုဘယ်လိုလုပ်ပြီးတော့ဆရာမလေးကလက်ခံမှာလဲမင်းကလည်းလေဒုံဝေးနေပြန်ပြီဟိုးကပညာတတ်မလို့မင်းကိုပြောနေရတာပညာတတ်တော့လူအစင်တန်ကိုခွဲကြပြီးတော့ဆက်ဆံနေမှာမဟုတ်ဘူးကွာငါပြောတာမဟုတ်ဘူးလားအောင်ဟဲ့တိတ်ဟုတ်တာပေါ့ဗျာဟိတ်ကောင်တထောင်မင်းလက်နေရင်တော့ဟိုမြောက်ရွာကဇော်ထက်လက်ဦးသွားလိမ့်မယ်နော်ဒီကောင်လဲဆရာမလေးကိုမေတ္တာရှိနေတယ်လို့ငါလည်းတင်ကြတယ်ကွာတငငချင်းတယောက်ရဲ့စကားကြောင့်ပဲတက်ထွန်းတယောက်တူဝေသွားပါတယ်ဆရာမလေးကိုအေးကမ်းပဲမေတ္တာရှိနေပေမဲ့သူ့ဘဝနဲ့ဆရာမလေးရဲ့ဘဝကမိုးနဲ့မြေလိုပဲနောက်ဆုံးမှခေါင်းကိုတွန်းတွန်းခါရမ်းပြီးတော့တော်ပါ යි ကွာဆရာမလေးရဲ့တာယာနေတဲ့ဘဝလေးကိုမှုံတိုင်းမထန်စေခြင်းဘူးငါအဝေးကနေပဲဆရာမလေးရဲ့ပြုံးကိုငဲကြည့်တော့မယ်တက်ထောင်မင်းကလေတတ္တိရှိမယ်လို့နဲ့အရာရာကိုတွန်းဆုံနေတဲ့တက်ကောင်ငါတို့ကတော့လေအကြံပေးတင်တာပြီပြီကျန်တာမင်းတဘောပဲမင်းတို့နှစ်ယောက်ကိုလည်းငါကျေးဇူးတင်ပါတယ်ကွာသူ့ဘဝလေးနဲ့သူရှိပါစေတော့တငငချင်းနှစ်ယောက်လေပြောမရတဲ့ဆုံးမှာရေစီတိုက်ပြီးလက်ကိုရွာဘက်ကိုမောင်းလိုက်ပါတယ်။ကံရဲ့ရေချိုးစိမ့်မှာတော့ရွာသူလှပြပြူလေးနဲ့တူတူဆရာမတရားရေချိုးနေတယ်။သူ့မနာမည်ကနှင်ရုပ်ဖြူပညာရေးကောလေးတန်းတန်းဆင်ပြီးလို့ဒီရွာကိုပထမအုံဆုံးချိန်တာဝန်ကျလာခြင်းဖြစ်ပါတယ်။မိဘနဲ့ခွဲခွာခဲ့ရပေမဲ့ပေါ်ယူတဲ့ရွာသားတွေကြောင့်သူ့မပြောတယ်။အခုဆိုဒီရွာလေးကိုသူ့မတာဝန်ကျခဲ့တာ၃နှစ်၃မိုးတောင်ရှိခဲ့ပြီ။ရွာသူရွာသားတွေနဲ့လည်းအတော်အသင့်ကိုခင်မင်ရင်းနေပြီ။ဒီနေ့ကတနင်္လာနေ့ကျောင်းဖို့ရဖြစ်တာကြောင့်စောစောထပြီးချက်ပြုတ်ပြင်ဆင်ရတယ်။ကျောင်းကိုစောစီးစွာရောက်မှသာခလေးတွေကိုတာဝန်ခွဲပေးနိုင်မယ်။ရွာကျောင်းလေးဖြစ်ပေမဲ့မိုးလွန်ကျောင်းဖြစ်တာကြောင့်ကျောင်းသူကျောင်းသားများတယ်။ဆရာမကတော့သူမပါဝင်လေးယောက်ပဲရှိတယ်။ပြင်ဆင်ပြီးတာနဲ့ခြိုင်လေးကိုဆွဲကျောင်းရှိရာကိုဟုတ်တည်တယ်။သူမနေထိုင်တဲ့နေရာနဲ့စာသင်ကျောင်းကနိုင်ဝဲတော့ကြောင်းလမ်းလျှောက်ရတယ်။မင်္ဂလာပါဆရာမ။ကျောင်းရောက်ဖို့သာစိတ်ဆောနေရကြောင်းနောက်ကလူပါလာတာကိုတတိမထမေဘူးအတန်ကြတော့လှည့်ကြည့်တော့ရွာတွေကကလာတာတယောက်မှန်းသိလိုက်ရတယ်မင်္ဂလာပါရှင်ကိုဆရာမကြောင်းသွားတော့မို့လားအစောကြီးရှိတယ်ဟုတ်တယ်ကိုရဲ့ဒီနေ့ကတနင်္လာနေ့ဆိုတော့ကျောင်းမှာတန်ရှင်းလောက်ရမှာပါညာဆိုတော့ကျောင်းကိုအစောဆုံးရောက်မှာဖြစ်မယ်ဒါနဲ့အကိုရောဘယ်ကိုသွားမလို့လဲကျွန်တော်ကရွာတောင်ပိုင်းကဘာကြီးအိမ်ကိုသွားမလို့ဗျဟုတ်လားဒါဆိုလမ်းသိနေတာပဲလားအတူသွားကြမယ်လေဟုတ်ကဲ့ဆရာမလေးဆရာမလေးနဲ့တက်ထနိုနှစ်ယောက်ပေးချင်းရှင်သွားကြတယ်ဒီချိန်မှာရွာထဲမှာရှိတဲ့ငမိုးသာအောင်ကလှန့်တွေ့တယ်အောက်မှာဒီကောင်တထုံးကအနုလက်နဲ့ရွှေကိုနှိုက်ချင်တဲ့ကောင်မတန်မရကွာငမိုးသာအောင်ကမကြည်မချမ်းရေရွတ်ပြီးတော့ရွာဘက်ကိုပြန်လှည့်သွားတယ်ကိုညိုမြရဲ့ထန်တော်မှာတော့တောက်စားသူတွေပျော်ပါနေကြတယ်သူ့ဆိုင်မှာထိုင်းရတာမကချက်အရက်ဖြူနဲ့ခေါင်ရည်ပါရတယ်အမိကတော့ကိုညိုမြရဲ့ဇနီးကဒိုင်ငံလှုပ်ပစ်တာကြောင့်ဖွေရရလည်းရှိပါတယ်ကိုကြီးညို့မြဒီဝိုင်းကိုထိုင်းရတဲ့မျိုးနဲ့ချက်အရပြင်းပြင်းနှလုံးချပြအမီးကစိတ်သားချောက်ချောအေးရမယ်ကွာခဏစားဟဲ့အောင်ညို့မြဒီဘဝိုင်းကိုလည်းချက်အရတုံးလုံးချအောင်ကိုကြီးညို့မြကအရချလိုက်အမီးချလိုက်နဲ့ထိုင်းရတယ်ကိုမရှိဘူးတာမင်းပြောတာအမှန်ပဲလားကွာဆရာမလေးနဲ့ဟောကောင်းတထုံးကဘေးချင်းရှင်ပြီးလမ်းတူလျှောက်တဲ့ဆင်အောင်ရောက်နေပြီလားရောက်ပါတော့ကအာစီယာဟိုကောင်ကဆရာမလေးရဲ့ချင်းတော်လေးကိုတော့ကုဆွဲပေးနေတာဗျ။ဒါကိုလည်းဆရာမလေးကအတော်ကိုသဘောကျနေပုံရတယ်။မင်းနာကြီးကလည်းပြုံးဖြီးနေတာပဲ။တထုံးကွာ။မင်းကအသက်မရှိချင်တော့ဘူးလို့ထင်နေ။ငါကြိုက်တဲ့ဆရာမလေးကိုဝင်ပြီးတော့လှုပ်ရတာ။ဇော်တက်ကကြားလိုက်ရတဲ့စကားကြောင့်ဒေါပွားပြီးတော့အရက်စပွဲဝိုင်းကိုဒေါင်းနဲ့ထုချလိုက်ရ။အမီးဘက်ကရောအရက်ပလင်းမှာမြေပေါ်ကိုပြန်ကျဲသွားပါလေ။ဒီချိန်ကိုညုံမြကြီးကစပွဲနာရောက်လာပြီးတော့အတားလို့ပါဆရာတို့ရဲ့ကျောက်ရဲ့ပစ္စည်းတွေကိုတော့မဖြတ်စည်းပါနဲ့ဗျ။ဘာလဲကိုမြကြီး
ခမန်းပစ္စည်းရဲ့တံမိုးကဘယ်လောက်တောင်ရှိလို့လဲကဲရော့ကွာအာယုံနောက်တယ်သွားတော့မဟုတ်ရင်နောက်ထပ်ထိုးမိဟာကခမားဖြစ်သွားလိမ့်မယ်ဇော်ထက်ကငွေတချို့ကိုဇက်ဝဲပေါ်ပြစ်တင်ပေးလိုက်ရကိုညုံမြလည်းအဲ့ဒီငွေကိုယူပြီးတော့တဲတဲကိုဝင်သွားတယ်ဒေါင်နာမှရှိတဲ့ဇက်ဝဲဝိုင်းကလူတယောက်ကချက်ရက်ပြင်းပြင်းကိုရေမရောပဲနဲ့ပလင်းလိုက်မောလိုက်ပါတယ်နွေရာသီကြောင်းပည့်ရက်မှာတော့တထုံးဟာနွားကြောင်းရင်းနဲ့ပလွေကိုမှုတ်ခါဆရာမလေးကိုလွမ်းဆွနေပါတယ်ဟဲ့ကောင်တထုံးမင်းကိုနွားကြောင်းခိုင်းတာကိုမင်းကဒီမှာလာပြီးတော့တာယာနေတယ်ပေါ့ဟုတ်လားဟိုမှာကြည့်စမ်းမင်းနွားတွေငါးချက်နဲ့ရောင်းနေပြီကွာဟာဗျာဦးကြီးကလည်းဝေးခေါင်းကောင်းမှအခင်းထဲမှာဘာပင်ရှိတာမှတ်လို့လဲဘာမှပျက်စီးစရာမရှိပါဘူးဗျာရှိရှိမရှိရှိကွာမင်းနွားတွေငါးချက်နဲ့ကနေမောင်းထုတ်နွားကိုလူစကားပြောနေလဲဘယ်နားလဲမလဲဦးကြီးကနွားကိုဟိုက်လို့ပြောမှရတာဟဲ့ကောင်တွေဒီနွားကိုဝိုင်းတမကြတယ်ကွာဖြစ်စရာမရှိဟာဟဲ့ကောင်တွေမင်းတို့လက်လွတ်မယ်နော်လူကြီးတယောက်ဝင်တားပြီမဲ့အချိန်မမီဘူးဘယ်တော့မှရောက်လာမယ်မသိတဲ့ဇောထက်နဲ့အပေါင်းပါတွေကသူ့ကိုဝိုင်းတမရတထုံးတယောက်ပြန်ပြီးတော့မချေပါနိုင်ပဲနဲ့မှုတ်ရဖြစ်သွားတယ်မှတ်ပြီလားဟဲ့ကောင်ငါချစ်တဲ့ဆရာမလေးကိုမင်းလိုက်နောက်ရှက်နေတာဆရာမလေးကိုတော့မရဘူးကွာငါလက်သီးပဲစားရမယ်ကြာလာနောက်မင်းဆရာမလေးကိုလိုက်နောက်ရှက်တကြရင်တော့မင်းကိုတက်ပြပါလာဟဲ့ကောင်နေသွားမယ်တထုံးတယောက်အဲ့လူစုရဲ့ပြောစကားတွေကိုကြားတစ်ချက်မှကြားတစ်ချက်ဖြစ်ပြီးအမင်းအောင်နဲ့ဝေဝါလာလို့နောက်ဆုံးမှအမောင်လူထဲမှာလုံးဝမှောက်သွားပါတယ်ဟဲ့ကောင်ထဆန်ထဆန်ဟာအသက်မရှိတော့ဘူးတိတ်သွားပြီလားမသိဘူးကွာဦးထွန်းကြီးတယောက်မြေပေါ်မှာသွေးအလင်းလင်းနဲ့လဲကျနေတဲ့တထုံးရဲ့နှာဝါကိုလက်နဲ့ဆန်းကြည့်အားထွက်သက်ဝင်သက်မရှိတော့တာကိုသိလိုက်ရတယ်မဖြစ်ဘူးဒီကောင်တိတ်သွားရင်ငါ့ကိုအမှုပတ်မှာဦးထွန်းကြီးကအမှုပတ်မှာဆိုတော့ကြောင့်အဲ့ဒီနေရာနဲ့ဝေရရက်ကိုထွက်ပြေးသွားပါတယ်နားထဲကိုတိုးဝင်လာတဲ့ငှက်ကလေးတည်းရဲ့တန်ကြောင့်တထုံးပြန်ပြီးတော့တတိယလာတယ်။အာလဲနေရကနေဖြင်းချင်းစွာထပြီးတော့ဖိုးရောင်နေတဲ့ညာဘက်ပားကိုလက်နဲ့အသာဆမ်းပြီးဆုပ်တက်တယ်။ဒီကောင်နဲ့ငါနဲ့ဆီယမ်မလေးကိုဘယ်တော့မှတွေ့သွားတာလဲ။ငါနဲ့ဆီယမ်မလေးရေဦးသက်သက်စကားပြောတာကိုငါရဲ့ဖြစ်ကလည်းမခိုးရပဲနဲ့သခိုးလို့ကျိုးဆုပ်ခံရတဲ့အဖြစ်သားနဲ့တုန်နေပြီ။မြေပေါ်ပြန်ကျန်းနေတဲ့လွယ်အိတ်နဲ့ဝါပလွေကိုကောက်ယူပြီးတော့ခနာကုံမှာပေးကျန်းနေတဲ့ဖုံဖုံတွေကိုခါထုတ်တယ်။အတော်နောက်ကျနေပြီပဲ။ငှက်ကလေးတောင်မှအိတ်တန်းတက်နေကြပြီ။အဖေတော့ငါ့ကိုစိတ်ပူနေတော့မှပဲ။ဒီလိုတွေးပြီးတော့နွားတွေကိုတင်ကရွာတွေကိုဝင်လာခဲ့ပါတယ်။ရွာစီကိုတစ်ပင်ကြီးရဲ့နောက်မှာတော့လူတစ်ယောက်ကတထုံးပြန်ရောက်လာတာကိုတွေ့ရတာကြောင့်ဒီကောင်တော်တော်ကိုအသက်ပြင်းတာပဲ။ရာသီလေးလေးကူးပြောင်းသွားပြီးတော့ရာသီဆက်ဝန်းကြီးလည်းအဖတ်မှန်လဲပတ်နေရကြောင်းပြန်ဖွင့်တဲ့ရာသီမို့သူသိချင်ရတဲ့ဆရာမလေးနဲ့ပြန်တွေ့နေရပြီဒါပေမဲ့သူ့ရဲ့မြေတားကိုဆရာမလေးညင်းပေမှဆိုတာကြောင့်တငငချင်းဘွားနဲ့သာဆက်ပြီးချက်သွားဖို့အတွက်ဆုံးဖြတ်လိုက်တယ်မိုးရာသီကတောင်သူလယ်သမားတွေရဲ့စိုက်ပျိုးရေးရာသီဖြစ်တာကြောင့်လူတိုင်းမအားနိုင်ကြပါလူရာသီမှာပဲပကြအိုက်ခဲ့တဲ့လယ်ဝန်းကြီးတွေကအခုတော့ရေဖွင့်ဖွင့်နဲ့ပြန်လှည့်ပြီးတော့အသက်ဝင်လာပြီငါသားမင်းမနဲ့ပြန်ကြရင်တော့တို့လေကွက်ကိုအပီးတထုံသူများအကွက်ဆိုစပါးလေးအောင်စိုက်နေပြီမလို့ပါနဲ့ဖေဟာตาလုံးမှာပါဗျပြီးကြတဲ့နှစ်တည်းကလည်းตาတို့နောက်ကျမှာပဲစိုက်တာမဟုတ်လားဒါတို့တာပေါ့ကွတို့လေထုံပြီးရင်နွားညီနောင်ကိုသူများလေအငှားချလိုက်ရဲ့အပုံငူလေးရမလားလို့ဦးလေးပြောတာမှန်တယ်တထုံအခုပဲငါ့ရင်အဲ့ဒီကိစ္စပြောဖို့လွှတ်လိုက်တာဟာတကယ်ကြီးလားလေကွာမင်းမလည်းလေငါ့ရင်ဘကုံမလှည့်တာကြားလားနေများမကောင်းဘူးလားလို့ตาဘာနဲ့အောင်စကားကောင်းနေတော့ဝိုင်းဝါကိုရောက်လာသူငယ်ပေါင်းဖြစ်တဲ့ဖူလာကလှမ်းပြီးတော့ဩပြောလိုက်ရမင်းကောင်းပါနဲ့ဗျာအခုရာသီကစိုက်ပျိုးရေးရာသီဆိုတော့မင်းသိတဲ့အတိုင်းပဲလေတကယ်ချင်းဒါကြောင့်မလို့မင်းစီကိုမလာအားတာအေးပါကွာဒါနဲ့ဟိုကောင်အောင်ဟင်းတယောက်ရောသူ့မျိုးစီသွားတာပြန်မလာသေးဘူးထင်တယ်အေးကွာဒီကောင်ကြီးဟိုမှာပြောနေလောက်ပြီဒါနဲ့မင်းနဲ့ဆီယမ်မလေးချင်းနေရောဘယ်စင်ရောက်ပြီလဲဒီတိုင်းတကယ်ချင်းပါပဲကွာဆီယမ်မလေးကငါဒီတိုင်းပဲငေးကြီးကိုရတာနဲ့တင်ကျင်းနေပါပြီ။အေးပါကွာ။ဖိုးလာကအဲ့လိုပြောပြီးတော့အဝေးတနေရာကိုငေးကြည့်တယ်။တငငချင်းနှစ်ယောက်နာယူဝက်လောက်ထွေရလေးပါပြောဆိုနေတဲ့ဖိုးလာဟာမိခင်ခံရတာရှိသေးရဲ့ဆိုပြီးတော့တထုံးကိုနှုတ်ဆက်လို့ပြန်ရောက်သွားပါတယ်။နေရုပ်ဖြူတယောက်အဆောင်မပါတဲ့ကလေးငယ်တယောက်ရဲ့ပခုံးကိုဖတ်ပြီးစာသင်ကျောင်းဘက်ကနေရွာဝန်လမ်းတိုင်းဝင်လာပါတယ်။ဒီချိန်မှာလူတစ်ယောက်ကသူ့မရှိမှပြည့်ရပြီးတော့ဆရာမလေးကျောင်းဆင်းပြီလားဗျ။
အားလေးရှာလေးတန်းတဲ့တူရမကနန်းမှာရလိုက်တာကြောင့်ငမူးမှန်သိလိုက်ရတယ်။သူမှလည်းငမူးတွေဆိုတာကြည့်မရတတ်တာကြောင့်ရှင်းမမြင်ဘူးလား။ကျမရှိကနေဖဲဒီမှာကျမကလေးမုံမိနေပြီ။ဟာဗျာဆီယမလေးကလည်းဒါလေးမိတာကိုဒေါသထွက်ရတယ်လို့ဆီယမလေးကကလေးမုံမိတာကိုပဲမြင်နေ။ဟုတ်ပြီကျုပ်ရဲ့ရင်ဘတ်ထဲကဆီယမလေးရဲ့ကိုချစ်တဲ့အချစ်တဲ့ကြတော့မမြင်ဘူး။အမူးသမားကသူ့ရဲ့ရင်ဘတ်ကြီးကိုတပုံပုံပုတ်ပြီးပြောရ။ဒီမြင်ကွင်းကြောင့်ဆီယမလေးကပို့ပြီးတော့ဒေါသထွက်သွားတယ်။ကျမမှရှင်တို့နဲ့ပြောဖို့အချိန်မရှိဘူး။ကျမရှိကနေဖဲပါ။နေပေါင်းဆီယမလေးရဲ့ကိုပြောတာခဏလောက်နားထောင်ပါဦး။ငမိုးဟာဆီယမလေးလက်ကိုပိုင်စိုးပိုင်နဲ့ဆွဲယူရာဆီယမလေးကကြိုက်ထားတဲ့အထိကနောက်ကိုပြုတ်ချသွားတယ်။ရှင်မမတ်ရရင်တော့ဒီမှာခလေးကိုမိုးဆုပ်သွားပြီ။ရှင်ဖဲမလာမဖဲဘူးလား။မဖဲဘူးကွာ။အေးကွာမဖဲပဲခြင်းရော။ဆီယမလေးရဲ့လက်ပေါ်နှုတ်ကငမိုးရဲ့ပွားပြင်းမကိုကြောက်လာပါတယ်။နောက်တစ်ချက်ထပ်ရိုက်ဖို့အလုပ်မှာငမိုးကဆီယမလေးလက်ကိုဖမ်းဆွဲထားတယ်။လွတ်တော့ကျမလက်ကိုလွတ်။လမ်းမကြီးလည်းမဝင်းကလေးတယောက်ကိုဆွဲလိုက်ရင်လည်းလောက်တာမင်းမကောင်းဘူးလားကိုလူတို့။ဒီတနေ့တူတူရောက်လာသူကတတ်ထောင်းထပ်ပြီးတော့မင်းမလားဟဲ့ကောင်။အရင်တစ်ခေါက်တင်ငယ်စောခံရတာတော့မှမမှတ်သေးဘူးလား။ဟဲ့ကောင်လေးဒီကောင်ကိုပညာပေးလိုက်စမ်း။အဲ့ဒီမှာလေးယောက်တယောက်ဖြစ်တာမို့လို့တတ်ထောင်းခံရပြန်တယ်။ဆီယမလေးကတတ်ထောင်းကိုတွဲခေါ်ပြီးတော့အိမ်ပြန်ပို့တယ်။ဒါကိုတော့စောထက်ကမကျေနပ်ဘူးခွေးကောင်တထောင်းတနေ့မင်းငါအကြောင်းကောင်းကောင်းသိစေရမယ်အဲ့လိုမကျေမနဲ့ရေရုပ်ပြီးတော့အပောင်းဖာလေးနဲ့တူတူပြန်လှည့်ထွက်သွားပါတယ်လာမင်းကြီးကဝင်းပါပြီးတော့လာရင်ဖွဲကလောကကြီးကိုအလင်းအောင်ပေးနေပါတယ်ညကလည်းတိတ်ဆိတ်ငြိမ်သက်နေပြီးမကောင်းမှုတွေကိုအားပေးနေတယ်အောင်မိတုံမိတုံဖြစ်နေတဲ့မင်းအောင်အောင်မှာတော့အသက်40ရွယ်လူလက်ပိုင်းတစ်ယောက်နဲ့အသက်19နှစ်ရွယ်လူငယ်တစ်ယောက်ဟာခေါင်းချင်းဆိုင်ပြီးတော့ကိစ္စတစ်ခုကိုတိုင်ပင်နေကြပါတယ်ဒီကောင်းကိုလက်တယ်မပေါ်အောင်တက်ပြီးရင်တော့ဆီယမလေးကိုကျွန်တော်နဲ့နှီးစက်အောင်လို့လုပ်ပေးပြဆီယမလေးကိုတခြားလူနဲ့ရှိနေတာမမြင်ကျင်တော့ဘူးစိတ်ချစမ်းပါကွာတိတ်တယ်ဆိုတာဘာလဲဆိုတာတော့ဒီကောင်းမသိအောင်လုပ်ပေးမယ်အားကိုပါတယ်ဗျာကျွန်တော်ဒီကိုလာတာဘသူမှမသိစင်နဲ့တော့ဒါကအလုပ်အတွက်စီရင်အလုပ်ပေးရင်ကျွန်တော်ထပ်ပေးမယ်စိတ်သာချနေကွာတတင်းသာနားဆွဲနှစ်ဦးနှစ်ဖက်အလုပ်ကိစ္စအဆင်ပြေတော့တာနဲ့လူငယ်ဟာအုတ်ထုပ်ကိုခက်ခဲဆောင်ပြီးတော့အမောင်လူတွေကိုတုံးဝင်ပျောက်ကွယ်သွားပါတယ်မနက်စာစားတော့ပြီးတာနဲ့တက်ထုံးတယောက်လဲတဲ့ဆင်းမှုတော့ပြင်းစင်းနေအလုံးပြီးတာနဲ့လဲထုံးနွားကိုဆွဲကလဲတဲ့ကိုဆင်းနေလဲတဲ့ကိုရောက်တာနဲ့တချင်းသင်တက်အေးနဲ့တက်ထုံးတယောက်လဲထုံးနေတော့ရာဘတ်ချေကုန်မှာပူကနေခန်းစားလိုက်ရပါတယ်ဟာဗာလဲကွာဗာနဲ့ချစ်မိသွားတာလဲတက်ထုံးကရက်နေရကိုအကုန်ငုံကြည့်တယ်ငုံကြည့်တော့ခြေထောက်မှာသွေးနှင်းငယ်စွန့်နေရတွေ့ရလို့ဟာငါ့ကိုပိုးထိသွားပြီထင်တယ်တက်ထုံးတယောက်မိမိချေကုန်ကသွေးစွန့်နေရအပေါက်သုံးပေါက်ကိုတွေ့ရတာမို့လို့အတွေ့အကြုံရပို့ထိတော်ပြီမှန်းသိလိုက်ရတယ်။ဒါကြောင့်လဲဆောင်တဲရှိရာကိုအမြန်ပြေးသွားတယ်။ရောက်တာနဲ့တောက်ရည်ဘူးကိုအဖုံဖွင့်ကဖိုးတီခံထားတဲ့နေရာကိုရင်းနဲ့ဆိတ်ချတယ်။အစိတ်မပြန့်စေဖို့ပစိုးအောက်ကိုဆွတ်ဖြဲပြီးတော့ပစိုးစားနဲ့ပဲခြေစလုံးကိုကျက်စီစီတယ်။လက်တလုံးမှပို့ထူနေပေမဲ့ကြေးလက်ကျမ်းမာရေးမှုပို့ချထားတဲ့ရှေးဦးသူနာပြုစုနေကိုသတိတရားနဲ့အဲ့လိုလှောက်ထားခြင်းဖြစ်ပါတယ်။မဖြစ်ဘူး။ငါအိမ်ကိုအမြန်ပြန်ရမှာဖြစ်မယ်။ဒီလိုတွေးပြီးတော့ပေးကထွက်ကကတဲ့ယူတိုင်းလျှောက်လာတယ်။ဒီချိန်မှာမိမိရဲ့ခေါင်းကရေခနဲရေခနဲဖြစ်လာပြီးအမေအာယုံနဲ့ဝေဝါးလာတယ်။နောက်ဆုံးမှာကတဲ့ယူပေါ်လဲကျသွားပါတယ်။လေနာမရှိတဲ့လူနှစ်ယောက်ဟာတက်ထုံလဲကျသွားတော့မြင်တော့အပြေးလာပြီးတော့တက်ထုံဟဲ့ကောင်တက်ထုံမင်းဘာဖြစ်တာလဲ။တက်ထုံတယောက်ဘာမှပြန်မပြောနိုင်။ဒီတော့မှပဲဟဲ့ကောင်သတိထားအောင်ကွာမင်းဘာဖြစ်တာလဲ။ဒီချိန်မှာတယောက်ကတက်ထုံရဲ့ခြေထောက်ကိုအစိုးစားနဲ့စီးနှောင်ထားတာမြင်တော့ဒီကောင်ပိုးထိပ်ပြီနဲ့တူတယ်မဖြစ်ဘူးကွာအစိမ့်မပြတ်ငယ်ရွာကိုပြန်ရောက်มาဖြစ်မယ်ဒီလိုနည်းလဲတထုံးကိုစိတ်ပူသွားပြီးတော့ခေါင်းတစ်ပတ်တစ်ချမ်းကမယူကရွာဘက်ကိုပြေးလာတယ်တထုံးပိုးထိပ်သွားပြီလောက်ပါအောင်ကြီးလက်စီပင်းခန့်ကိုပို့ရအောင်ဒီတန်းကြောင့်လမ်းမောင်ကလူတွေလည်းပြေးထွက်လာကြပါတယ်တထုံးဘယ်တော့ကပိုးထိပ်သွားတာလဲအစိမ့်ကအတော်ပြတ်နေပြီသူ့ကိုကြိုက်တာဘာမွေးလဲမွေးကဘာမျိုးစားလဲအစိမ့်ဆုတ်ထုတ်ရမယ်အစိမ့်ဆုတ်ထုတ်ရမယ်ဟာတိတ်ကြဆန်းကွာလူနာကတိတ်တော့မယ်မင်းတို့ကတရားတော့ပြောလို့ကောင်မပြီးဘူးသူ့ကိုကူမပြီးတော့ကြေးလက်စိပကံကိုပို့ရအောင်ဒါအကောင်းဆုံးပဲတတုပြပြန်နဲ့လူတစုလည်းတထုံးကဝိုင်းမကကြေးလက်စိပကံကိုပို့ကြတယ်စိကံရောက်တာနဲ့စေးမှုလဲမွေစိတ်ဖြစ်စေတလုံးကိုထုတ်ပေးတယ်ဒါပေမဲ့မွေစိတ်ဖြစ်စေကလုံးဝမွေစိတ်ကကြမလာပဲလူနာကတကောလုံးပြနိုင်လာတယ်လူနာကိုစေးယုံအမြန်ပို့မှဖြစ်မယ်လုံးမဟုတ်ရင်လူနာအသက်ဆုံးရှုံးသွားလိမ့်မယ်ဟာဒါဆိုစေးမှုပါလိုက်ခဲ့ပါလမ်းမှာတစ်ခုဖြစ်ရင်ကျုပ်တို့ဘာမှလုံးမတက်ဘူးဗျကျုပ်လိုက်ခဲ့မယ်
ကျွန်တဲ့လူတွေလူနာကိုကိုက်တဲ့မွေကိုတွေ့အောင်ရှာခဲ့ကြရွာသားတွေလည်းပစိုးတခွင်းကိုပကတ်လောက်ခါတက်ထုံးကိုမြို့စေးကိုပို့ပလောက်ကြတယ်စေမှုလည်းလိုအပ်တဲ့စေဝါတွေအဆုံးထည့်ပြီးတော့လိုက်လာတယ်တက်ထုံးကတော့တတိယတစ်ချက်မရတစ်ချက်နဲ့ဖြစ်ပြီးတော့ရောင်းရမ်းနေပါတယ်မောင်ရီကဲတို့ဆရာတွေနှစ်ယောက်လည်းကျအုပ်ကိုရေစည်းတန်နဲ့ချောင်းတွေကိုမျှောပြရနဲ့ကောင်းမော့ကိုပြန်တက်လာပါတယ်ချောင်းကအတော့ကိုကျဲပြတ်ပြီးရွာနေရွာကိုခြားထားတယ်လို့ထင်ရတယ်ရေစည်းတန်နဲ့တရော်နဲ့တရော်ကူဖို့တမန်ငယ်လေးလည်းရှိတယ်ဒီနေရာမှာခဏနားကြမလားဆရာမေကအရန်ပူသေးတော့ခဏနားမှဖြစ်မထင်နဲ့အေးလေထင်ပေါ်ခဏနားကြမယ်ဒီလိုခဏနားနေတော့တက်ထုံးကိုခေါ်လာတဲ့လူအုပ်စုနဲ့တွေ့တယ်ဟဲ့ဟဲ့ကျုပ်တို့အရေးကြုံလို့ဟိုဘကန်းကိုလိုက်ပို့ပေးသမားပို့ပေးပါမယ်ဗျာဒီလူလူဆိုးတဲ့တယောက်ကမောင်ရေကဲတို့စီလာပြီးတော့တမန်လာငှားတယ်ဒီကမှထင်မော်ကကျုပ်တို့ကတမန်သမားမဟုတ်ဘူးဗျခီးသွားနေပါဒီမှအရေးရလို့ခဏအနားယူနေတာအဲ့ဒါမှတကယ်ခက်ပြီဒီလူဟာစိတ်ပြက်လက်ပြက်ဖြစ်သွားတဲ့ဟန်နဲ့အဲ့ဒီလူစုရှိရာကိုဆင်းသွားတယ်တချို့ကချောင်းရဲ့ခိုးပကန်းကိုလှမ်းမြောက်ပြီးတော့တမန်ကိုကြည့်တယ်ဒီလူတွေဒုက္ခရောက်လာပုံရတယ်ထင်ပေါ်တော့ပြီးကြည့်ရအောင်ကိုညီနိုင်ကိုညီလို့ရတာပေါ့ကွာဟုတ်ကဲ့ဆရာဆရာတပည့်နှစ်ယောက်ချောင်းဆက်မှာရှိတဲ့လူစုစီကိုဆင်းသွားပါတယ်ကဲမိတ်ဆွေတို့ကဘာဖြစ်တာလဲကျွတို့ကလူနာကိုမြို့စည်းရုံကိုပို့မလို့ပြလူနာကပို့ထီတာလားအဲ့ဒါတမန်တွေကဒီနေ့ရှိကုန်မရှိတာဒီပုံတိုင်းဆိုတော့တို့လူကိုလက်လျှော့ရမယ်ထင်တယ်အဲ့လူကစိတ်ပြက်လက်ပြက်နဲ့ဆိုလိုက်ရလူအုံနေတဲ့လူနာကိုကြည့်လိုက်ရလူနာဟာမွေးစိတ်တက်နေရကြောင့်ပြားနှံ့နေပြီးတော့ခိုက်ခိုက်တုံနေရတွေ့ရတယ်မောင်ရေကလူနာကိုတိတ်ချာကြည့်လိုက်ရတမန်မွေးကြိုက်ထားတာမဟုတ်မှန်သိရတယ်ဒါကြောင့်ချောင်းဆက်စီကိုလူစရောက်ခံထပ်မံရောက်လာပြန်တယ်ဒါလူလေးဘလို့ဖြစ်ရတာလဲကွာတက်ထုံမင်းဘလို့ဖြစ်ရတာလဲလူနာကိုကျွန်တော်ကြည့်ပြစေကျွန်တော်တို့ကစေပညာလဲမတော်တော့တက်ပါလေဗျ။မောင်ရေကလေးလူအုပ်ချားတဲ့ကိုတုံးဝင်လို့ပြောလိုက်ရ။လူစုကရှဲသွားတယ်။လူနာကအသက်ရှူရန်တိတ်ပြီးတော့မမှန်တော့ဘူး။မျက်စိတဲ့ငယ်ရင်ကလည်းအတော့ကိုကျဲနေပြီ။သူ့ပိုးထိခံရတဲ့ချင်းကခမန်းကြီးဘလောက်ရှိပြီလဲ။ကြိုက်တဲ့ချင်းကိုအတိအကျမသိပေမဲ့ကျွတ်တို့သူ့ကိုတွေ့တဲ့ချင်းကစပြောင်းနေတော့၃နိုင်ကျော်ပြီ။ကျွန်တော်အုံးရည်လိုချင်တယ်။ဒီနီးနားမှာအလွယ်ရနိုင်မလား။မရနိုင်လောက်ဘူးဗျ။ဒီချိန်မှာအုံးသီးအပြစ်တင်လာတဲ့တမန်ငယ်တစင်းကကန့်ကိုကတ်လာတယ်ဟာဟိုတမန်ကအုံတိတယ်တင်လာတယ်အခန့်တက်မယ်ကျွန်တော်တလုံးလောက်သွားပြီးတော့တောင်းဝင်လိုက်မယ်ခဏမှာတော့ထိတ်ခွဲထားတဲ့အုံတိတလုံးရောက်လာတယ်မောင်ကြီးကလည်းအဲ့ဒီအုံတိကိုယူပြီးတော့ဂါရတဘုတ်ကိုယူပြီးမှန်းတယ်မိတ်ဆွေဒီအုံကြီးကိုလူနာကိုဝင်အောင်တိုက်ပါထင်ပေါ်မင်းကမွေစိတ်မကုန်မချင်းထုတ်ပေးထင်ပေါ်လဲမွေစိတ်ထုတ်ဖို့အတွက်လူနာရဲ့ချက်တော့ကိုကြည့်လိုက်ရအစွဲရသုံးပေါက်နေရာမှာမဲပုံနေပြီးစပိပိအပုတ်ရည်တွေကြာနေတာတွေ့ရတယ်။ထင်ပေါ်လေငကားဘွားကလာတို့ဖြစ်တာကြောင့်တာမန်မွေစိတ်ကိုအလွယ်တွေကိုထုံနိုင်ပေမဲ့အခုမွေစိတ်ဟာတော်တော်နဲ့မကြဘူးဆိုတာသူသိတယ်။ထိတ်ကနေစပြီးအောက်ခြေကုန်ထိလက်ဝါးနဲ့တက်ချတယ်။လက်ခုံနဲ့အသာတက်ချတာကြောင့်မွေစိတ်ကိုထုတ်တယ်။ကြည့်နေသူတွေကမောင်ရေကဲတို့လုံးသမျှကိုစိတ်ဝင်စားနဲ့ကြည့်တယ်။အတော်ကြာထုတ်ပေးပြီးတဲ့နောက်လူနာရဲ့သားဟာမူလာတိုင်းတဖြည်းဖြည်းပြန်လဲဖြစ်လာတယ်။မွေစိုရာကနေအစိတ်တွေအပြင်ကိုအယံကြီးထွက်လာတယ်။မွေးစိတ်ကုံစင်မိချိန်မှာလူနာကသတိပြန်ရလာတယ်။ဒီခါမှမောင်ရေကကလူနာမှမွေးစိတ်တော့မရှိတော့ဘူးဗျ။ဒါပေမဲ့သူ့ကိုတိုက်ထားတဲ့အတိုက်ကရှိသေးတာကိုကျွန်တော်တွေ့နေရတယ်။ဒါတော့ကျွန်တော်ကိုဆက်လက်ကုသခွင့်ပေးဖို့ခွင့်ပြုပေးပါ။ခွင့်ပြုပါတယ်ဆရာ။အဖိုးကဒီလူနာရဲ့ဖခင်ပါ။တတုံးရဲ့ဖခင်ကကုသခွင့်ပြုရ။မောင်ရေကလည်းမိမိလုံနေကြတိုင်းဟောဒီစနေသားရဲ့အသက်ကငါပိုင်နေ။ဟောဒီစနေသားကိုအတိုက်လုထားတဲ့သူငါဆရာရှိကိုအမြင်လာစမ်း။ဒီချိန်မှာမိန်မောနေတဲ့လူနာတက်ထောင်လက်ခမောင်းထခတ်တယ်။ဟင်ဟာတက်ထောင်။ကြီးနေတဲ့လူအားလုံးတက်ထုံးရဲ့အပြုတ်မှုကြောင့်အံ့ဩသွားတယ်။မောင်ကြီးကလည်းတက်ထုံးကိုတေချာဆွတ်သက်ကြည့်ပြီးတော့မင်းမတို့လေ။ဘာအတွက်စနေသားကိုအတိုက်ဆင်တာလဲ။အောင်းမာပညာလေးမတော်တခေါက်လောက်နဲ့ငါကိုလာမဆက်နဲ့ကိုလို့ကိုနဲ့မဆိုင်ဝင်မရှုံနဲ့။ငါနဲ့မဆိုင်ပေမဲ့ငါရှေ့ရောက်လာတဲ့လူနာမှန်သမျှကိုငါမှကေတင်ပေးရမယ့်တာဝန်ရှိတယ်။ဒါတော့ငါမေးတာပဲဖြစ်ပါမင်းမတို့လေ။ဘာအတွက်စနေသားကိုနှောက်ရက်တာလဲမဖြစ်ဘူးကွာမင်းမှပညာတွေရန်ထက်နေရင်ငါဘယ်ကောင်လဲဘာတူလဲဆိုတာမင်းသိအောင်လုပ်မင်းကငါ့ကိုစိန်ခေါ်တာလားရတယ်လေပြီးမှငါ့ကိုအဆုံးမဆုံးနဲ့ကဲထင်ပေါ်ငါ့ကိုအချုံရင်တစ်ချက်ပေးစမ်းထင်ပေါ်လဲဆရာဖြစ်သူတောင်းတဲ့အင်ချက်ကိုလွယ်တဲ့ကထုတ်ပေးတယ်
မောင်ကြီးကလည်းအဲ့ဒီအင်ချက်ကိုအသက်သွင်းလိုက်ပြီးတော့စနေသားရဲ့ခေါင်းပေါ်ကတ်ထားတယ်။ဖေးစံငါခေါင်းပေါ်ကဟာဖေးစံတထုံးကလူလိုက်နေပြီးခေါင်းပေါ်ကအင်ချက်ကိုအတင်းခါချတယ်။ဒါပေမဲ့မောင်ကြီးကအတင်းဖိကတ်ထားတာကြောင့်ရုံးလို့မရတော့ပဲနောက်ဆုံးမှငြိမ်သက်သွားပါတယ်။ကျော်စံမင်းဘယ်သူလဲ။ဘာအတွက်စနေသားကိုအတိုက်လုထားတာလဲ။ငါကကွင်းမိုင်မှာဒီကောင်ကငါရှိတဲ့နေရာမှာငါမကြိုက်တာလို့တိုက်လှုပ်လိုက်တာ။တိတ်ကြတာ။တိတ်ကြတယ်။မင်းလည်းရင်ဘာဖြစ်မလဲဆိုတာသိလားသိပါတယ်ဒါဆိုဖြေဘာအတွက်တိုက်လှုပ်တာလဲငါကိုခိုင်းလို့ပါငါမလုပ်ပေးရင်ငါကိုမင်းနိုင်ပြီးတသက်လုံးခိုင်းစားမယ်ဆိုလို့ပါမင်းကိုခိုင်းတဲ့ကောင်ကိုပြောလိုက်တတိရှင်ငါနဲ့ထိတ်တိုက်လာတွေ့လို့ဘက်နေသူများအကိုနဲ့တိုက်ခိုင်းရတယ်ဆိုတာမင်းရဲ့သူများခိုင်းနိုင်ကောင်းတယ်ဆိုတာမစင်သာပဲနဲ့ဝင်းနဲ့တိုက်လို့ရတယ်ပေါ့ဟုတ်လားဒီစနီသားငါနဲ့မဆုံးခဲ့ရင်မင်းတို့ပြုတ်တိုင်နုခံရတော့မှာကိုယ်မိုင်ကဘာမှပြန်မပြောပဲခေါင်းငုံနေတယ်ကဲမင်းလှုပ်ထားတာတွေကုန်ပြန်ယူဘာချီရလက်ရမှမကြမ်းသေးနဲ့ဒီချိန်မှာချောင်းရည်ပြင်ကိုဖျက်ပြီးတိုက်ခိုက်လာတဲ့လေကျန်ဟာမောင်ရဲခဲရဲ့မျက်နှာပြင်ကိုကလူကြီးစေသွားပါတယ်အဲ့လေကျန်နဲ့တူတူမကောင်းတဲ့ငွေတက်တွေပါခံစားလိုက်ရတာကြောင့်ကိုယ်မိုင်ကိုစေခိုင်းတဲ့ပုတ်ကိုရောက်လာခဲ့တာကိုမောင်ရီကသိလိုက်တယ်။ဘယ်နဲ့လဲဆရာလေး။ကျုပ်ကိစ္စတွေဝန်တော့ရှင်းရတာအရသာမှရှိရလား။ကျုပ်တော်ခေါ်စရာမလိုဘဲနဲ့ရောက်လာပြီလို့ကျေးဇူးတင်တယ်။ကဲရောက်လာပြီဆိုတော့လေဘာအတွက်စနေသားကိုနှောက်ယှက်ရတာလဲဆိုတာဖြစ်ပါ။မင်းမိတိုင်းငါကဖြစ်အောင်မင်းကငါဆရာလား။ငါကလည်းမင်းလိုယုံကြည်တဲ့တပည့်မျိုးကိုမမွေးပါဘူး။မင်းဘာစကားပြောတာလဲ။မင်းစကားကိုပြန်ပြန်လိုက်ရင်ကောင်းမယ်။မဟုတ်ရင်ဒီကောင်သေးပဲနော်။လှုပ်လို့ရတယ်ဆိုတော့လှုပ်ကြည့်လေ။ဟဲ့တာမလှုပ်နဲ့။ထင်မှန်မထားတဲ့အချိန်မှာတထုံးကလူအုပ်ကြားထဲကပြစ်ထွက်သွားပြီးတော့ချောင်းထဲကိုခုံချဖို့လှုပ်တယ်။ရက်လိုက်စမ်း။ငါမင်းမရပဲနဲ့နေရာကနေတပွားတော့မယူစင်းနဲ့။မောင်ခဲကအဲ့လိုအမိပြန်လိုက်ရာတထုံးဆိုသူကနေရာကနေရွှေ့လို့မရတော့ဘူး။ဝိုင်းကြည့်နေသူအားလုံးလည်းအံ့ဩပြီးတော့ငိမ့်မော်ပြီးတော့ကြည့်နေကြတယ်။စနေသားကိုထိခိုက်အောင်မလုပ်ကြနဲ့ထိုင်စမ်းရောက်တဲ့နေရာမှာထိုင်ချလိုက်စမ်းတထုံးနေရာမှာပဲထိုင်ချတယ်အိုင်နာမောင်ရဲ့ကလှုပ်ထုံးလုံနေတိုင်းလှုပ်ရနောက်ဆုံးမှာတော့ဝန်ခံလာတယ်ငါ့ကိုလူတစ်ယောက်ကလှုပ်ခိုင်းလို့လှုပ်တာငါ့ကိုငွေကြီးတွေပုံအော်ပြီးတော့သူ့ချစ်တဲ့ကောင်မလေးနဲ့နေအောင်လှုပ်ခိုင်းလို့လှုပ်ရတာဒါဆိုမင်းလှုပ်ထတာတွေပြန်ယူပြီးတော့သွားလို့ရသွားတော့ကွင်းမကြီးကိုဒီခါငါခွင့်လွှတ်မယ်အလိုရှိရသွားပြီးတော့မောင်ရဲ့ကအဲ့လိုပြောပြတာနဲ့ကိုယ်မှန်ကြီးကိုကြိုးကင်ထားတဲ့ပုံကုန်နဲ့ကိုယ်မှန်ကြီးဟာနေရာမှာနေတက်ကွက်သွားတယ်။မွေစိတ်တွေအားလုံးပျောက်သွားတဲ့အပြင်ခိုင်းစိတ်တဲ့လူကပါနှိမ့်နေပြီဖြစ်တာကြောင့်တက်ထုံးကလူကောင်းတိုင်းပြန်ဖြစ်လာတယ်။လူအုပ်ကိုကြောင်တောင်နဲ့ကြည့်နေတယ်။လူအုပ်ကလည်းတက်ထုံးကိုတနာသွားပြီးတော့တက်ထုံးနဲ့ရညွရံသာရှိခဲ့တဲ့တစ်ဖက်ရွာကဇော်ထက်ကိုဆဲဆိုချိန်မောင်းနေ။ဒီကောင်ကဆရာမလေးရဲ့အချစ်ကိုမရလို့ဒီလိုရုံးညံ့တဲ့နေနဲ့တိုက်ခိုက်တာ။တိတ်မဲဒီကောင်တော့ကွာခွေးထက်မရရင်လည်းကဒီကောင်နဲ့ကြုတ်တော့တွေ့ရတင်ကြိုင်ဒါမဆိုင်ပဲတရားတော်ပေါင်းနဲ့တထုံးနဲ့အချစ်ပြိုင်ပဲဖြစ်နေတယ်ဆိုတော့ထက်ကိုချိန်သေးကြတယ်ဒီချမ်းမောင်ရဲ့ကတော်ကြပါတော့ဗျာကို့ထင်တဲ့ကိုရှောင်မလို့ကြနဲ့မိတ်ဆွေတို့ထင်တဲ့လူမဟုတ်ဘူးဟာဒီကောင်ဆိုတဲ့ကလွှဲပြီးတော့ဘယ်သူမှမဖြစ်နိုင်ဘူးသူကတထုံးကိုအရင်တုန်းကလည်းဝိုင်းပြီးတော့ရိုက်သေးတယ်တလုံးကလည်းရန်ဖြစ်လို့သူ့အကြောင်းကောင်းကောင်းသိစရာမဆိုပြီးတော့ချိန်သွားသေးတယ်ဒီကောင်မဟုတ်ရင်တခြားဘယ်သူဖြစ်နိုင်မှာလဲလူအုပ်ကမောင်ရဲ့ကိုဝင်ရောက်ဖြည့်ပြီးပြီမဲ့အငင်းပွားနေတော့မယ်ဒီချိန်မှာတစ်ချိန်လုံးမောင်ရဲကလေးတို့များကိုကိစ္စတွေအားလုံးပြီးသွားတာကြောင့်လူအုပ်စုလည်းသူတို့ရောက်ကိုပြောသွားကြတယ်ဒီချိန်မှာထင်ပေါ်ကဆရာချောင်းရဲ့ဒီဘက်ကန်းကိုဘာလို့ပြန်လာခဲ့တာလဲတထုံးကိုမွေးနဲ့တိုက်ခိုက်တဲ့လူကသူ့ရံပတ်မဟုတ်ဘူးဆိုတော့ဘာလို့လဲဗျဘာလို့ပြန်လာလဲဆိုတော့လုံးဆရာမရှိတော့လို့ပေါ့ကွာတက်ထုံးကိုတက်ခိုင်းတဲ့လူကသူ့ရဲ့ငယ်ပေါင်းအချစ်ဆုံးတငယ်ချင်းပဲထင်ပေါ့ပြာကြားလိုက်ရတဲ့စကားကြောင့်ထင်မို့တရားအာမေတိတန်ထွက်လာတယ်ဒီနေ့တို့ပဲလောကမှာမမိအယုံကြည်ရဆုံးသူကမမိနောက်ကျောကိုဓာတ်နဲ့ထုံးမဲ့သူဖြစ်နေရဆိုတာအခုမှပဲထင်ပေါ်တဲ့ရောက်သဘောပေါက်သွားပါတယ်ဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့ပရာလောကဇာလံပြီးဆုံးပါပြီနာတော်တာဆင်းသူချစ်ပိတ်တဲ့ကြီးလဲဆဲချနာချင်းကိုကြီးကျမ်းမာခြင်းနဲ့